ကဲယောဂီသူတော်ဆင်ပေါင်းတို့ဒီနေ့အစနေ့ဆိုတော့အခြေခံလေးရအောင်ဒီနေ့သင်ကြပါစို့အခြေခံဆိုတာကခန္ဓာကစရမှာပဲခန္ဓာအာယရဏဓာတ်သစ္စာလို့ဆိုတော့ခန္ဓာအစပဲခန္ဓာအကြောင်းကောင်းကောင်းသည်မှနိဗ္ဗာန်ကိုလိုချင်တာခန္ဓာအကြောင်းကောင်းကောင်းမသိဘူးဆိုရင်နိဗ္ဗာန်ကိုလည်းမလိုချင်သေးဘူးအဲဒါကြောင့်မို့လို့ခန္ဓာအကြောင်းကောင်းကောင်းသိအောင်ရှင်းကြပါစို့လင်းကြပါစို့ဆိုတော့ဟိုင်းတို့ဟောဒီ32ပုံခန္ဓာတွေကိုချုပ်လိုက်တဲ့အခါကျတော့32ပုံမှာရှိကြတဲ့တရားတွေကိုချုပ်လိုက်တော့ခန္ဓာရဲ့និရောဓရဲ့နှမျိုးရှိခန္ဓာက32ပုံនិရောဓဆိုတာက32ပုံကလွတ်ပြီးတော့ခြုံငိမ့်သွားတဲ့ဓာတ်ပေါင်းလိုက်တဲ့အခါကျတော့ခန္ဓာនិရောဓောနိဗ္ဗာန်ခန္ဓာချုပ်သွားရင်နိဗ္ဗာန်ဖြစ်သွားပြီခန္ဓာမချုပ်သေးရင်နိဗ္ဗာန်မဖြစ်သေးဘူးဒီလိုအဓိပ္ပာယ်ရပါတယ်အေးဒါကြောင့်ယောဂီသူတော်ရှင်များခန္ဓာကစရမှာပဲនិရောဓဖြစ်အောင်ဒါမှနိဗ္ဗာန်ရအဲကြောင့်ခန္ဓာအကြောင်းကောင်းကောင်းသိအောင်ဆိုပြီးတော့အခုလိုသင်တန်းနေလာရောက်ပြီးတော့တက်ကြတဲ့အတွေ့နိုင်ဝက်လောက်ကိုတရားထိုင်ရင်းနဲ့နည်းနည်းလေးနားစိုက်ပြီးတော့ထောင်ပေး။နောက်နိုင်ဝက်ကြတော့ကိုယ့်အကူရှုအောင်မှာပေါ့။ဒါမြင့်ခန္ဓာဆိုတာပေါင်းစည်းထားတဲ့သဘောပါပဲ။ရုပ်တွေပေါင်းစည်းထားတာ၊ဝေဒနာတွေပေါင်းစည်းထားတာ၊သင်ညာတွေပေါင်းစည်းထားတာ၊သင်္ခါရတွေပေါင်းစည်းထားတာ၊ဝိညာဉ်စိတ်တွေပေါင်းစည်းထားတာသူအမည်နဲ့သူရူပခန္ဓာဝိရณะခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုပြီးတော့ခန္ဓာ၅ပါးပေါ့ယုံနံနဲ့ပြောတော့2ပါးပေါ့ဒါမြင်အဲ့ဒီခန္ဓာ၅ပါးဟာဘယ်နှမျိုးလောက်ရှိလဲဆိုတော့ခန္ဓာဟာ2မျိုးရှိတယ်အဲ့ဒါသိဖို့လိုတယ်တရားအထုတော်မယ်ဆိုဒါမြင်ပရိစ္ဆာန်သုံးပါးနဲ့ပြောရင်ဝိဇ္ဇာပစ္စယသင်္ခါရဟိုအတိတ်ကသစ္စာမသိဘဲနဲ့ကုသိုလ်ကံတွေလုပ်ခဲ့တဲ့အတွက်ကြောင့်အခုလူခန္ဓာရပြီရထားတာလဲ၅ပါးပဲရုပ်တရားနာမ်တရားဆိုတော့၅ပါးပေါ့ပြင်စောကာရပုံသားတွေကိုအဲ့ဒီ၅ပါးရထားတော့ဒီရထားတဲ့၅ပါးသည်ပရိသန္တိနေခဲ့တာသူပဲဒီခန္ဓာ။ဥမာလဲသူပဲနာမလည်းသူပဲသေမလည်းတုံးလုံးပဲလက်သူပဲဒါမင်းဒီလက်ရှိခန္ဓာကြီးဒီအိုခြင်းနာခြင်းသေခြင်းသဘောရှိတဲ့ခန္ဓာဒါကိုပဲဇာတိပိဒုက္ခဇရာပိဒုက္ခပြာတိပိဒုက္ခမရဏပိဒုက္ခဆိုပြီးတော့ဓမ္မစကြာတွေထဲမှာသေသေးချာချာဟောထားပါတယ်အဲ့ဒါပရိသန္တိနေရတာ၊ဥရတာ၊နာရတာ၊သိရတဲ့ခန္ဓာကြီး၊လက်ရှိရထားတဲ့ခန္ဓာကြီး။အဲဒီလက်ရှိခန္ဓာကြီးမှာအုံနာခန္ဓာနဲ့မပြောဘဲနဲ့တပည့်တော်တို့အရှိတရားနဲ့ပြောပါဆိုမျက်စိရှိတယ်။ဒါရုပ်တရား။နားရှိတယ်။နှာခေါင်းရှိတယ်။လျှာရှိတယ်။ကိုယ်ရှိဒါရုပ်တရားတွေကြီးပဲ။စိတ်ကြတော့နံတရားဒီစိတ်နဲ့ရှင်မောရှင်ဘက်စေသိဝေဒနာကဝေဒနာခန္ဓာသိညာကသိညာခန္ဓာကြံတဲ့စေသိတွေကသင်္ခါရခန္ဓာဆိုတော့၅ပါးပဲသွားဖြစ်တာပဲ။ဒါမြင်အရှိနဲ့ပြောပါဆိုရင်မျက်စိနားနှာခေါင်းလျှာကိုယ်စိတ်6မျိုးရှိတယ်။ဒါကိုပဲပရိစ္ဆေသုံးပါးနဲ့ပြောတော့တလာယရဏစအာယရဏ။ကဲဒါလည်းခင်ဗျားတို့ရထားတဲ့ခန္ဓာကိုယ်ကြီးမှာရှိတဲ့တရားတွေလည်းသိသွားပြီ။ဒါမြင်အဲ့ဒီလက်ရှိခန္ဓာကိုယ်ကြီးကိုတရားအထုတ်ရမှာလားဆိုတော့မဟုတ်ဘူးမဟုတ်ဘူး
โอจิญญะเยโอเมนาจิญญะเยนามะเตจิญญะเยเตเมดะลောက်တော့သိတဲ့နေဟောဒီခန္ဓာကြီးဟာဒုက္ခပေးမဲ့ခန္ဓာကြီးပဲသစ္စာနဲ့ပြောဒုက္ခသစ္စာဒါတော့သိထားရအောင်အခုပွားများအာထုဝမှာဘာဝိတာဘူလိကတာကျိမ်မှန်များစွာထက်ခါထက်ခါပွားများရမဲ့ခန္ဓာသည်ဟောဒီလက်ရှိခန္ဓာကြီးမဟုတ်ဘူးအဲ့ဒီအခန္ဓာဆိုတဲ့ဟောဒီလက်ရှိခန္ဓာကိုကြီးရှိနေတော့အတိုက်တက်တွေတိုက်ပါလိမ့်မယ်မျက်စိနဲ့ဆင်းနဲ့တိုက်မယ်နားနဲ့အသံနဲ့တိုက်မယ်နှာခေါင်းနဲ့အနံ့နဲ့တိုက်မယ်လျှာနဲ့ရသနဲ့တိုက်မယ်သူ့ဓာရနဲ့သူ့အာယုံကိုကိုယ်နဲ့တွေးကြည့်ရနဲ့တိုက်မယ်မနှောနဲ့ကြံတွေးစရာတွေနဲ့တိုက်မယ်အဲ့လိုတိုက်တဲ့အခါမှာအပွင့်တက်အပေါ်တက်ကလေးတွေကဟောဒီလက်ရှိခန္ဓာအခန္ဓာပေါ်မှာကပ်ပြီးတော့ပေါ်တယ်ဘယ်မှာလာပေါ်တာတော့မဟုတ်ဘူးကပ်ပေါ်တယ်ကပ်ပေါ်တယ်ဆိုတာဘယ်မှာလာတာမျက်စိကလာတာလည်းမဟုတ်ဘူးတိုက်တဲ့အာယုံကပါလာတာလည်းမဟုတ်ဘူးအကြောင်းတစ်ခုပေါင်းစုံမှုကြောင့်ပေါ်လာတဲ့ခန္ဓာဥမာနဲ့ပြောမယ်ဆိုအခုနိုင်မောင်းပေါ့နိုင်မောင်းကအခန္ဓာသူရိုက်တဲ့ဟောဒီဒုက္ခလေးရအတိုက်တာနိုင်မောင်းမှလည်းအတန်မရှိနိုင်ဘူးဒုံမှလည်းအတန်ကမပါသွားဘူးသူတို့နှစ်ခုတတ်တတ်ထားရင်လည်းအတန်ကိုဖြစ်ကိုမဖြစ်ဘူးဒါပေမဲ့အခန္ဓာနိုင်မောင်းဘူးကလေးကိုသွားပြီးတော့တိရဒုက္ခလေးနဲ့ရိုက်လိုက်တဲ့အခါမှာတိုက်လိုက်တဲ့အခါမှာနောင်ဆိုတဲ့အတန်လေးပေါ်လာအဲ့ဒီအတန်ဒီဘယ်ရလာတာလဲမေးရင်ဒုက္ခလာတာလည်းမဟုတ်ပါဘူးနိုင်မောင်းကလာတာလည်းမဟုတ်ပါဘူးသူတို့နှစ်ခုပေါင်းစုံမှုကြောင့်ကြားရရည်အတန်ကပ်ပေါ်လာတာဘုရားမှလာတာမဟုတ်ဘူးလာစရာအရက်လည်းမရှိဘူးအဲ့ဒီဥပမာလိုပဲမိမိရဲ့အခန္ဓာခန္ဓာတွေရှိတယ်မျက်စိနားနှာခေါင်းတွေအတိုက်တည်းနဲ့တိုက်တဲ့အခါမှာအပွင့်တတ်ခန္ဓာသဘောခန္ဓာလေးတွေကပေါ်လာပါလေခုနနိုင်မောင်းကြီးအထည်ရှိတယ်တို့မှလည်းအထည်ရှိတယ်အတန်ကြတော့ဟောအထည်မရှိတော့အဲ့ဒီဥပမာလိုလဲဒီမှာလဲမြင်စိတ်ကလေးရအထည်မရှိဘူးကြားစိတ်ကလေးရလည်းအထည်မရှိဘူးနာမ်စိတ်ကလေးရလည်းအထည်မရှိဘူးချိုးတဲ့ခြင်းတွေကိုအရသာကိုခံတဲ့စားစိတ်ကလေးရလည်းအထည်မရှိဘူးရားတယ်ပူတယ်အေးတယ်လှုပ်တယ်ဆိုတဲ့သဘောလေးတွေရလည်းအထည်မရှိဘူးတွေးစိတ်လေးတွေတောစိတ်လေးတွေရလည်းအထည်မရှိဘူးအဲ့ဒီလိုလုံးရတန်တန်ပုံဟန်နမိတ်ကင်းစိတ်တဲ့သုံညတပုဂ္ဂိုလ်တရဝံယောက်ျားမိန်းမမပါတဲ့ကင်းစိတ်တဲ့သုံညတအဲ့ဒီသုံညတကိုထပ်ပွင့်တော့တဘာဝံတဘာဝံသဘောမျှပဲတဲ့ဒါမြင်တာလေးရသဘောပဲကြားတာလေးရလည်းသဘောပဲနာတာလေးရလည်းသဘောပဲခြိုးတာချင်တာလေးတွေရလည်းသဘောပဲသားတို့ထညက်တို့တာအထည်ဖြစ်ရင်ဖြစ်သဘောလေးရတာလေးရတော့သဘောပဲခန္ဓာမှာပေါ်တဲ့ပူတဲ့အေးတဲ့လှုပ်တဲ့သဘောအဲ့ဒါတွေရသဘောတွေကြီးပဲအဲ့ဒီသဘောလေးတွေပေါ်လာတာဟာအတိတ်အတိတ်ခန္ဓာဖြစ်တဲ့အတွက်ကြောင့်ပေါ်ခန္ဓာလို့လည်းခေါ်တယ်အတိတ်ခန္ဓာလို့လည်းခေါ်တယ်အပွင့်ခန္ဓာလို့လည်းခေါ်နိုင်ပါတယ်ဒါမြင်အတိတ်ဆက်ဆက်ခန္ဓာပေါ့အဲ့ဒီအသေးစက်စက်ခန္ဓာသည်ပုဂ္ဂိုလ်တ attva ယောက်ျားမိန်းမလုံးရတန်တန်ကိစ္စိတ်ပြီးသဘောမျှပေါ်ပြီးတော့ပြတ်တော့လေအဲ့ဒီသဘောလေးပဲပြတ်တယ်မျက်စိတစ်ချက်မှမပြတ်ပါဘူးနားလည်းမပါသွားပါဘူးပြတ်တဲ့ထဲမှာနှာခေါင်းလည်းမပါသွားပါဘူးလျှာလည်းမပါသွားပါဘူးကိုယ်လည်းမပါသွားပါဘူးပင်ကိုယ်စိတ်တွေလည်းမပါသွားပါဘူးပေါ်တဲ့စိတ်သာပြတ်သွားတာပါအေးဒါကြောင့်မို့လို့ဟုတ်ရင်လက်ရှိခန္ဓာကိုယ်ကြီးကအိုနာတဲ့သဘောရှိတယ်လို့အခုပေါ်တဲ့ခန္ဓာသဘောခန္ဓာလေးတို့သည်ဖြတ်ကလေးပေါ်ပြီးဖြတ်ကလေးပြတ်တတ်သောကြောင့်ဖြစ်ပြက်ခန္ဓာလို့ဒီလိုဆိုရလိမ့်သူအိုချိန်မရှိပါဘူးနာချိန်လည်းမရှိပါဘူးတုံးလုံးပက်လက်အသေးကြီးခေါင်းကြီးလည်းကြံတယ်လို့ကြံတာလည်းမဟုတ်ပါဘူးဖြတ်ကလေးပေါ်ချိန်နဲ့ပေါ်လိုက်တာပဲပြက်ချိန်ကျတော့ဖြတ်ကလေးပြတ်သွားတာပဲအကြောင်းတိုက်ဆိုင်စဲလေးပေါ်တာပဲအကြောင်းလဲကုံသွားရောပြက်သွားတာဘယ်သူမှပေါ်ပါဆိုလို့လဲဖြစ်ချင်းတယ်လို့ဖြစ်လို့ရတယ်မျိုးမဟုတ်ဘူးဟဲ့ပြက်กว่าပြက်กว่าဆိုလဲမရဘူ
နေกว่าနေกว่าဆိုလည်းမရဘူးဘလို့မှတားလို့လည်းမရစီးလို့လည်းမရပိုင်ဆိုင်မှုတစ်စုံတစ်ခုမှမရှိပါဘူးသူ့အကြောင်းတိုက်ဆိုင်ရင်ပေါ်မယ်မပေါ်နဲ့ဆိုလည်းပေါ်မှာပဲမပြည့်နဲ့ဆိုလည်းပြည့်မှာပဲအကြောင်းကုန်သွားရင်အေးအဲ့ဒီလိုပေါ်လာတဲ့သဘောခန္ဓာ6ဌာနမှာပေါ်တဲ့သဘောခန္ဓာတို့သည်အခုပေါ်ပြီးအခုချက်ချင်းပြည့်ကြည့်မဲ့ကြံမရှိတော့တဲ့အတွေ့သူ့ကိုဗမာလိုနာမည်ပေးလိုက်ပါဖြစ်ပြခန္ဓာပါတဲ့အခုနလက်ရှိရာအိုနာတိခန္ဓာပါလက်ရှိရာအထေခန္ဓာပါပေါ်လာတဲ့ခန္ဓာကသဘောခန္ဓာပါဒါမင်းခန္ဓာနှစ်ထပ်ရှိတာပေါ့ခန္ဓာနှစ်ထပ်ရှိအဲ့ဒီခန္ဓာနှစ်ထပ်မှာအခုပေါ်လာတဲ့အသစ်သဘောခန္ဓာကိုအထယ်မှညံနဲ့ထုတ်ပြီးတော့ညံနဲ့ခွာပြီးတော့အထယ်မပါဘဲနဲ့သဘောတက်တက်ကလေးတွေကိုညံနဲ့ထိုးထွင်းပြီးတော့မြင်အောင်ကြည့်ရလိမ့်အဲ့ဒီသဘောခန္ဓာမြင်ရင်ဖြစ်ပြက်မြင်ပြီးသားမှတ်ပြီးတော့အထယ်ပါနေရင်တော့ဖြစ်ပြက်မြင်ချင်မှမြင်မယ်ရွှေ့လာတယ်ပြောင်းလာတယ်မပြောင်းဘဲနဲ့ပြောင်းလာတယ်မရွှေ့ဘဲနဲ့ရွှေ့လာတယ်မကြည့်ဘဲနဲ့ကြည့်လာတယ်မတက်ဖဲနဲ့တက်လာတယ်ဒီလိုအထင်မှအမြင်မှတွေဖြစ်နိုင်စရာရှိပါအဲဒါကြောင့်ပေါ်လာတဲ့သဘောခန္ဓာကိုဖြစ်ပြက်ခန္ဓာကိုခယူဆိုင်ပြီးတော့လက်ရှိခန္ဓာအထည်ကြီးကိုငြိမ်ငြိမ်လေးထားမငိုက်လဲမငိုက်စေနဲ့တောင်းတွေးမြောက်တွေးလဲမတွေးပဲနဲ့ခယူဆိုင်ပြီးတော့စောင့်ကြည့်တဲ့သဘောမျိုးနဲ့စောင့်ကြည့်နေရမယ်တဲ့ဝိပဿနာဒါကြောင့်ဝိပဿနာဆိုတာစောင့်ကြည့်ရတဲ့အလုံးလိုက်ရှာရတဲ့အလုံးမဟုတ်ဘူးဝင်လေလေမှန်မှန်ရှုမှန်မှန်ရှိုက်ဒါဝင်လေပဲထွက်လေပဲမှန်မှန်ရှုမှန်မှန်ရှိုက်နေငြိမ့်ငြိမ့်လေးတာထားမမြင်ပါနဲ့ဆိုလို့မရဘူးသူကသမာဓိကောင်းလာရင်ကောင်းတဲ့လောက်ထိုးထွင်းပြီးတော့မြင်တာပဲသမာဓိနည်းရင်တော့နည်းတဲ့လောက်ပဲမြင်မယ်အေးဒါကြောင့်ယောဂီသူတော်ရှင်များကိုဘုန်းကြီးပြောချင်တာကအဲ့ဒီလိုခန္ဓာ2မျိုးရှိတယ်စာလို့သုံးလိုက်တော့လက်ရှိခန္ဓာဥနာတိခန္ဓာကြီးသည်ပြင်ဆက်ခန္ဓာလို့သိညုံမှာလည်းတရားသုံးထားတယ်ပြင်ဆက်ခန္ဓာလေခန္ဓာတော့ခန္ဓာ၅ပါးပဲပြင်ဆက်ခန္ဓာလေဘာဖြစ်လို့ပြင်ဆက်ခန္ဓာလဲသူကတဏှာဥပါဒံကံ၃အကွက်ပေါ့အကွက်နဲ့ပြောတော့၃အကွက်ကိုမဆက်ပါဘူးတဲ့လက်ရှိခန္ဓာကြီးအဲဒါကြောင့်သာလို့သုံးရင်တော့ဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဥနာတိခန္ဓာဒီလိုဆိုရလိမ့်မယ်ဒါအတိတ်ကြောင့်ကြောင့်ဖြစ်တဲ့ခန္ဓာကအိုနာတွေပဲသဘောသွားတယ်သူကအတိတ်ဆိုတာဟိုဘဝမှာမဟုတ်ဘူးဒီဘဝကလွန်ခဲ့တာမနေ့ကတုန်းကဟိုကြာတန်လေးတွေစားခဲ့တာအတိတ်ဖြစ်သွားပြီသူ့ကြောင့်ဟောဒီရုပ်တွေဖြစ်နေရင်ဒါအတိတ်ကြောင့်ဖြစ်တဲ့ရုပ်ပဲအဲ့ဒီအတိတ်ကြောင့်ဖြစ်တဲ့ရုပ်တွေအတိတ်ကြောင့်ဖြစ်တဲ့နာမ်တွေကိုတရားရှုလို့မရပါဘူးတာဝေကညာပဲဖြစ်ပါတယ်သူကဒါမင်းအခုပြောနေတဲ့တရားရှုရမယ့်ခန္ဓာကဘယ်ခန္ဓာလဲလို့ဒီလိုမေးရင်တော့စာလို့သုံးတော့ဥပါဒာနဲ့ခန္ဓာဥပါဒာနဲ့ခန္ဓာခုနပြင်ဆက်ခန္ဓာเนาะအခုကဥပါဒာနဲ့ခန္ဓာတရားရှိအောင်ဥပါဒာနဲ့ခန္ဓာရဲ့သဘောကဘယ်လိုလဲဆိုတော့တဲ့ तू ဟာဖြစ်ပြက်သဘောတော့ရှိပါလေတဲ့အဲ့ဒီသဘောကိုမမြင်ရင်တဲ့ तू ဟာတဏှာဥပါဒံကံ၃အကွက်ဆက်ပြီးတော့တဏှာဥပါဒံတို့ရဲ့အာယုံပြုเสียဖြစ်တဲ့ခန္ဓာဖြစ်သွားတယ်ဒါစာလို့သုံးတာအာယုံပြုเสียဆိုတော့ဗမာလို့သုံးတော့တဏှာဥပါဒံကံဆက်သွားတဲ့ခန္ဓာတဲ့ဒါမျိုးအဟောင်းကမဆက်ဘူးအဟောင်းကမဆက်ဘူးနောက်ထပ်ပေါ်လာတဲ့အတိတ်ကဆက်တာဥမာရက်တောင်လေးနဲ့အိုက်တဲ့အချိန်လေးမှာရက်လိုက်တော့အေးကလေးဖြစ်သွားတာဩကောင်းလိုက်တာကွာဟောအေးရုပ်ကလေးကိုမူတယ်ပြီးတော့ပေါ်တဲ့ရုပ်ကလေးကိုမူတယ်ပြီးတော့တကယ်တော့ तू ကဖြစ်ပြီးတော့ပြက်သွားပြီးမရှိတော့ဘူးကိုကကောင်းလိုက်တဲ့အချိန်မှမရှိတော့ဘူးကောင်းတယ်ဆိုတဲ့အချိန်မှမရှိတော့ဘူးအဲ့ဒါကိုကြက်ကန်းဆွဲလက်ကန်းဆွဲနဲ့ဟာအေးလိုက်တာကောင်းလိုက်တာကွာခင်သွားပြီဆွဲလန်းသွားပြီပြန်ရအောင်မှပဲဆိုဟောရက်တောင်လေးပြန်ရကမ္မဘဝပြန်အေးကောင်းလိုက်ပြန်ပြီထိုက်ရကောင်းတယ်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 နဲ့ထိုက်ရအဲ့ဒါတဏှာဥပါဒံကံနေဖြစ်တာဒါသိညိုရပြောမယ်ဆိုဥပါဒနာဏံကောစရခန္ဓာဥပါဒာနဲ့ခန္ဓာဥပါဒနာနန္ဒနာဥပါဒခန္ဓာဤကောစရာအာယုံဖြစ်၍ဖြစ်ကုန်သောခန္ဓာခန္ဓာတို့သည်ဥပါဒနဲ့ခန္ဓာတဏဥပါဒံဆက်တဲ့ခန္ဓာပါပေသည်တရားမရှိရင်ဆက်မယ်ဒ
ီတိုင်းထားလိုက်ရင်ဓမ္မနိယာမနဲ့ဆက်မယ်ဝေဒနာပိစယတဏ္ဏဟောဝေဒနာခန္ဓာဝေဒနုပါဒနာခန္ဓာဆက်မှာပဲခန်းစားချက်ကလေးရုပ်ရှုတဲ့လူကရူပပိစယတဏ္ဏစိတ်ရှုတဲ့လူကဝိညာဏပိစယတဏ္ဏကဲမရှုရင်ဆက်ပြီဒါမြင့်၃ခွက်ဆက်တဲ့ခန္ဓာဒီလက်ရှိခန္ဓာကဆက်တာမဟုတ်ဘူးအတိတ်အတိတ်ပေါ်လာတဲ့ခန္ဓာကဆက်တာမြင်ပြီးတော့ခင်းတယ်ခင်းတယ်ဆိုရရသွားပေါ့ဗျာကိုကတဏှာပစ္စယဥပါဒနာဥပါဒနာပစ္စယကမ္မပေါ့နောက်ထပ်ပြန်ကြည့်အောင်ပဲပေါ့ကြားတယ်ခင်းတယ်နားတယ်ခင်းတယ်ချိုးတယ်ခင်းတယ်ရားတယ်အေးတယ်ပူတယ်ခင်းတယ်တွေးတယ်ခင်းတယ်ဒါမြင့်အတိတ်အတိတ်ပေါ်လာတဲ့သဘောခန္ဓာကဒီတဏှာဥပါဒံကန်ဆက်ပြီးပစ္စုပန်အကြောင်းအတိတ်တွေထပ်လုပ်တာပဲအဲ့ဒီအကြောင်းအတိတ်တွေထပ်လုပ်တဲ့အတွက်ကြောင့်ဒီခန္ဓာသေးပြီးတဲ့နောက်မှာနောက်ထပ်အိုစရာခန္ဓာကြီးရအောင်မယ်ဇာတိကာမဘဝပစ္စယဇာတိအဲ့ဒီခန္ဓာကြီးရရင်ဘယ်တော့ဆုံးမလဲဒီတိုင်းသာနေကြရင်ဘယ်တော့မှမဆုံးအိုပြီးရင်အိုနာပြီးရင်နာသေပြီးရင်ထပ်သေးဦးအော်ပဲဆရာတော်ဖရာကြီးကမတာစပယဘထားတယ်လို့ဖြစ်နေတယ်။ဘယ်ကောင်းမလဲမထားကောင်းတဲ့ဥစ္စာ။စက်တွေဘာတွေပြက်လို့စပယဘထားတယ်ဆိုထားတယ်ပါလေ။နောက်ထပ်ခန္ဓာရအောင်လုပ်တယ်ဆိုတာအဲ့ဒါတေချောင်းကြံတာပဲ။မတာစပယဘထားခြင်းလို့ပဲ။ဒါကြောင့်မလို့တို့တရားဓမ္မတွေဒါမြင့်ဟောဒီတဏှာဥပါဒံကံကြောင့်ဖြစ်တယ်နောက်ထပ်ခန္ဓာမဖြစ်ရအောင်နောက်တခန္ဓာဖြင့်အိုဝမေနာယမေဇာတိပိစ္ဆာသရမရဏဟုနောက်တခန္ဓာမရောက်ဘယ်နဲ့လောက်ကြမလဲအခုမခင်နဲ့အခုမဆွဲလန်းနဲ့အခုအာမထုတ်ကြတယ်ဒါမြင့်တဏှာဥပါဒံကံချုပ်သွားရင်ဇာတိမလာတော့ဒါတဏှာဥပါဒံကံချုပ်အောင်ဘယ်နဲ့လုံမလဲအဘယ်ခန္ဓာဆက်တာလဲရှားကြည့်လေရှားကြည့်တော့ပေါ်လာတဲ့အတိတ်အတိတ်သဘောခန္ဓာတွေကဆက်တယ်ဆိုတော့ဒီသဘောခန္ဓာတွေရဲ့ဖြစ်မှုပြက်မှုအမှန်ကိုမြင်အောင်ကြည့်လိုက်ဟောဒီလိုအမှန်ကိုမြင်အောင်ကြည့်လိုက်တဲ့အခါမှာဟောဒီဖြစ်မှုပြက်မှုကိုလည်းအမှန်လဲမြင်သွားရောခုနကတုန်းကခင်းစရာလို့လည်းမထင်တော့ဘူးစွဲလန်းစရာလို့လည်းမထင်တော့ဘူးနောက်ထပ်ရအောင်အားထုတ်မယ်ဆိုတဲ့စိတ်တွေလည်းမပေါ်တော့ဘူးတဏှာဥပါဒံကံချုပ်သွားပြီဒါမြင့်ပေါ်လာတဲ့အတိတ်အတိတ်ခန္ဓာကိုဖြစ်မှုပြက်မှုသူ့သဘောဆောင်သွားတာလေးကိုဉာဏ်နဲ့မြင်အောင်ကြည့်နေရမယ်အဲ့လိုမြင်အောင်ကြည့်မယ်ဆိုရင်မိမိကြည့်တဲ့မြင်စိတ်လေးကြည့်မယ်ဆိုမြင်စိတ်လေးရဖြစ်ပြည့်သိတာကမဲ့ဝိပဿနာမဲ့ဖြစ်။အဲ့ဒီဝိပဿနာမဲ့ဒီမဲ့ခင်၅ပါးပဲ။အင်္ဂါနဲ့ပြောတော့၅ပါးပဲ။ဝိပဿနာမဲ့လို့ဆိုလိုက်ပြီနဲ့၅ပါးပဲ။အဲ့ဒီ၅ပါးသစ္စာနဲ့ဖွဲ့တော့ဝိပဿနာမဲ့ဒီမဂ္ဂသစ္စာပဲ။လောကီမဂ္ဂသစ္စာပေါ့။လောကုတ္တရာတော့မဖြစ်သေးဘူးပေါ့။အဲ့ဒီလောကီမဂ္ဂသစ္စာကိုပွားရမှာတဲ့လောကုတ္တရာမဂ္ဂသစ္စာပွားတဲ့မဲ့မဟုတ်ဘူး तू ကနိဗ္ဗာန်မြင်နေမယ်ဆိုတော့ရှင်းသားပဲဗျာဒီဥစ္စာလေကဲတမ်းမြေခန္ဓာမှာပေါ်တိုင်းပေါ်တိုင်းပေါ်တယ်ပြည့်တိုင်းပြည့်တိုင်းပြည့်တယ်ဖြစ်ပြန်ပြီပြည့်ပြန်ပြီဖြစ်ပြန်ပြီပြည့်ပြန်ပြီအဲ့ဒါမြင်အောင်ကြည့်နေဈာသိလေးဖြစ်ပြည့်နာသိလေးတွေဖြစ်ပြည့်တိုက်ဆိုင်မှုနေရာလေးပေါ့ကိုထင်ရှားရထင်ရှားရကိုကြည့်နေအဲ့ဒီပြည့်ပြည့်မြင်နေရင်ဖြစ်ပြည့်ကဒုက္ခသစ္စာဖွဲ့လိုက်တော့မြင်တဲ့ဉာဏ်လေးကမဂ္ဂသစ္စာဖြစ်တော့ဟောဒီမဂ္ဂင်၅ပါးလဲအစာထို၃ခွက်မှလဲအစာထို၃တဏှာဥပါဒံတွေဝင်လို့မရတော့ဘူးအလင်းရောက်ရင်အမှောင်ပြောက်တယ်လို့ပဲသူကသူအလိုလိုအော်တိုမက်တစ်ပြုတ်သွားပြောက်သွားပြီငါလိုလဲမတင်တော့သူလိုလဲမတင်တော့ခင်ကြမင်းကြလိုလဲမတင်တော့ဆွဲလန်းကြလိုလဲမတင်တော့ဘူးအော်ဖြစ်ပြီးပြက်နေတာပဲသူဖြစ်ချိန်နှံဖြစ်လိုက်တာပဲပြက်ချိန်နှံပြက်လိုက်တာပဲအော်ဖြစ်မှုပြက်မှုဒုက္ခအစုပဲရှိတကူဘာမှလည်းခင်စရာခင်လို့လည်းမရပါဘူးခင်မဲ့ကြံတော့လည်းမရှိတော့ပါဘူးဒါအမှန်တိုင်းမြင်သွားတာဓမ္မနိယာမအမှန်တိုင်းမြင်သွားပြီဒါဆိုတော့လမ်းနဲ့ပြောမယ်ဆိုဝိညာဏစရိယဉာဏ်လန်းဖြစ်သွားပြီဒါကြောင့်မလို့ဒုက္ခအညာဏတရားမထုတ်ခင်တော့ဒုက္ခကိုသူမသိဘူးခင်နေမင်းနဲ့လို့သိနေတယ်ဒါမသိတာပေါ့အခုတော့တရားလဲရှုမှတ်လိုက်တော့ဒုက္ခဉာဏ်နဲ့ဟောဉာဏ်သိသွားပြီဖြစ်ဖြစ်ဒုက္ခသစ္စာသိသွားပြီအဲလိုသိတဲ့အတွက်ကြောင့်ဘာကျေးဇူးများလဲမဲ့ခင်ဒီကိုယ်ဝန်းထဲမှာရောက်လာဝိပဿနာမဲ့ခင်ဒီအဲ့ဒီမဲ့ခင်ရောက်တော့ခုနခင်နေမင်းနဲ့ရောက်နေကြလာနေကြတဏ္ဏမလာတော့ဥပါဒံလည်းမလာတော့တဏ္ဏမလာတော့
ဥပါဒံမလာတော့ကံလည်းမလာတော့ဘူး။ဟော၃ကွဲ့တဏှာဥပါဒံကံချုပ်နေပြီ။ဘယ်ပုံပဲနည်းချုပ်တာလဲချုပ်တာက2မျိုးရှိ။ပေါ်ပြီးတော့ချုပ်သွားတာ2မျိုးရှိတယ်။ဥပ္ပန္နနိရောဓခေါ်တယ်။လုံးဝပေါ်ခွင့်မရဘဲနဲ့ချုပ်နေတာကအနုပ္ပန္နနိရောဓခေါ်တယ်။ဒါမြင်အခုဖြစ်ပြဖြစ်ပြရှုမှတ်နေတဲ့အချိန်ဒီအမှန်တိုင်းသမ္မာဒိဋ္ဌိဉာဏ်ရနေတဲ့အတွက်ကြောင့်မဂ်ကင်၅ပါးဝင်နေတဲ့အတွက်ကြောင့်အလင်းဓာတ်တွေဝင်နေတဲ့အတွက်ကြောင့်အမောင်ဓာတ်နဲ့တူတဲ့တဏှာဥပါဒာကံတို့သည်ပေါ်ခွင့်ကိုမရတဲ့အတွက်ကြောင့်အနုပ္ပန္နနိရောဓာအဲ့ဒါကအမတန်ကောင်းတယ်အဲ့လိုများပေါ်ခွင့်ကိုခန္ဓာနာတဏှာဤနာယီသုံးနာယီပေါ်ခွင့်မပေးနိုင်မပေးအောင်တခါတည်းမဝင်နိုင်အောင်ရှုနိုင်မယ်ဆိုမနဲ့အထုတ်ညံ့နေရန်တာတိအောင်ဖြစ်နေတယ်သောတပန်လောက်တိအောင်မပြောဘူးအဲ့ဒါအနုဘန္နာနိရောဓကိလေသာဈာမညတ်လို့တဲ့မနဲ့အထုတ်ညံ့နေရပြီအကယ်၍ပေါ်ပေါ်ပြီးမှလိုက်ပြီးတော့ဟာတဏှာခင်သွားပြန်ပြီဒီခင်ဓာလေးကပြက်သွားပြန်ပြီပေါ်ပြီးမှလိုက်ပြီးတော့ရှုနေရမယ်ဆိုရင်ဥပ္ပန္နနိရောဓဖြစ်အဲ့ဒီဥပ္ပန္နနိရောဓဆိုရင်ဘာဖြစ်မလဲတဏှာပေါ်လိုက်တဲ့အတွက်ကြောင့်ဈာညတ်သွားပြီတဏှာဉာဏ်နဲ့မှညံ့ညက်သွားပြီတဏ္ဏညက်တော့မှဖြစ်ဖြစ်ပြတ်ထချွေတော့ညံတဏ္ဏတလဲညံတလဲတဏ္ဏတလဲညံတလဲဆိုတော့ဟောညံကြတဲ့မှာကိလေသာတွေညံ့ညက်သွားပြီကိလေသာညံ့ညက်သွားတဲ့အကြောင်းကြာမယ်တဲ့ညံ့ညက်ညံ့ညက်ကြာမယ်တဲ့နင်းနေညက်နင်းနေကြာမယ်မညက်အောင်အနုဘန္နာနိရောဓပေါ်ခွင့်မပေးဘဲနဲ့ဖြစ်ပြတ်နဲ့မဲ့နဲ့များကိုက်အောင်ရှုနိုင်မယ်ဆိုရင်တဲ့ချက်ချင်းရနိုင်တယ်မနေ့အာထုတ်ညနေရမယ်ညနေအာထုတ်မနေ့ရမယ်လို့ဒီလိုဖယားကဗောဓိဒါသကုမာရမင်းသားကိုတည်တည်ချာချာပဏ္ဏတတွေထဲမှာဆိုထားတာရှိ။အေးဒါကြောင့်အခုတရားအာထုတ်ကြမယ်ယောဂီများအားလည်းအဲ့ဒီလိုပေါ်လာတဲ့သဘောလေးတွေကိုရှိမရှိအခက်ခတ်ပေးပါတဲ့ဝိပဿနာဆိုတာအခြားမဟုတ်ဘူးရှိမရှိနှစ်ခုကိုအခက်ခတ်ဝိပဿနာဒါမြေကိုခန္ဓာထဲမှာငကုံကမရှိဘူးသဘောတရားသဘောခန္ဓာတရားဥပါဒณะခန္ဓာပေါ့လေဥပါဒံတဏဥပါဒံဆက်ဥပါဒณะခန္ဓာပေါ့မဆက်ရင်တော့အနုပါဒณะခန္ဓာဖြစ်သွားတာပေါ့အဲကြောင့်ဖယားယန္တာတွေကြတော့အနုပါဒณะခန္ဓာကြီးပဲမြင်ကားများဒိဋ္ဌိဒိဋ္ဌမတ္တကြာကားများသူတ္တိသူတ္တမတ္တဖြစ်ပျက်ရှုနိုင်တာဟုတ်မူတေမူတ္တမတ္တနာနာစာရာထိတာတွေကြတော့လေထိကားများပဲဝိညာဏေဝိညာဏမတ္တသိတော့လေတိကံမြလေးနဲ့ရက်သွားတာပဲတဏှာဥပါဒံမဆက်တဲ့အတွက်ဖယားယန္တာတွေရဲ့တန်တမှာပေါ်တဲ့မြေစိတ်ကြသေးတရားအနုပါဒံနဲ့ခန္ဓာတွေကြီးပဲဖြစ်တယ်တဏှာဥပါဒံမကတ်တော့ဘူးတဲ့မဆက်တော့ဘူးတဲ့ဝိပဿနာပြပြနဲ့မဲနဲ့ကြိုက်နေတဲ့ပုဂ္ဂိုလ်လည်းအနုပါဒံနဲ့ခန္ဓာပဲမကြိုက်တဲ့အချိန်မှာတော့ဥပါဒံနဲ့ခန္ဓာဖြစ်မှာပဲတဏှာဥပါဒံကဆက်မှာပဲကြိုက်တဲ့အချိန်ကျတော့မဆက်ဘူးပေါ့အေးဒါကြောင့်မလို့ကြိုက်အောင်လှုပ်ကြစမ်းပါပေါ်တိုင်းပေါ်တိုင်းရှုအာမရှုစရာညံကတမာရီမရှိလို့မတွေ့ဘူးဆိုရင်ဝင်လေပြတ်သွားတာထွက်လေပြတ်သွားတာအဲ့ဒါကိုမူတည်ပြီးတော့ရှုပါအဲခန္ဓာကပြတာထင်ရှားရှားတွေ့ရင်တော့လေရှုလိုက်ပေါ့ဖြစ်ဖြစ်ဆက်အောင်ရှုလိုက်မဆက်တော့ဘူးဆိုရင်မရှိတော့ဘူးမတွေ့တော့ဘူးဆိုဝင်လေပြတ်ထွက်လေပြတ်ပြန်ပြီးတော့ရှုပါဒါနိနာနေတရားကောင်းပါပဲကျေးဇူးတော်ရှင်မဟုတ်ကုတ်ဆရာတော်ဘုရားကြီးကလည်းဒီတိုင်းပဲဟောထားတာပဲကဲဒါမြင်တို့တရားဓမ္မတို့ခန္ဓာ2မျိုးလဲ क्वे ပြီအိုနာတိခန္ဓာနဲ့ဖြစ်ပျက်ခန္ဓာအတိတ်အကြောင်းဖြစ်တဲ့ခန္ဓာနဲ့ပစ္စုပန်အကြောင်းကြောင့်ဖြစ်တဲ့ခန္ဓာအခုတိုက်လို့အခုပေါ်တဲ့ပေါ်စေခန္ဓာနဲ့အိုးအလွန်ခဲ့တဲ့အကြောင်းကြောင့်ရှင်းနေတဲ့ခန္ဓာပေါ့ဗျာအသက်ရှင်းနေတဲ့ခန္ဓာ क्वे သွားပါပြီအေးဒါကြောင့်မလို့ပေါ်လာတဲ့ခန္ဓာကိုရှုရမယ်သူကတဏှာဥပါဒံကံဆက်တာသူ့ကိုနိုင်အောင်ရှုပေးရအမှန်ကိုမြင်အောင်ကြည့်ပေးရမယ်ဖြစ်ရင်ဖြစ်တယ်ပြက်တယ်သွားမလို့နဲ့ပြက်တော့မှပြက်တယ်ဖြစ်ရင်ဖြစ်တယ်ပြက်ရင်ပြက်တယ်ညာနဲ့ကြည့်ပေးရမယ်အဲ့ဒီအမှန်တိုင်းမမြင်ရင်သူများပြောတဲ့ညာနဲ့ရောင်ရဲနေတဲ့ပုံကူဖြစ်တဲ့အတွက်ကြောင့်အနုဘောဓညာပဲရမယ်အနုဘောဓညာဆိုတာဆရာသမားနောက်လိုက်ပြီးတော့ကြာဘူးနာမနဲ့လိုက်သိနေတဲ့ညာပေါ့ဗျာအဲ့ဒါအနုဘောဓညာအဲ့ဒီအနုဘောဓညာနဲ့မရနိုင်သေးဘူးတရားကိုယ်ပိုင်ဉာဏ်နဲ့ထိုးထိုးထွင်းထွင်းအမှန်တိုင်းကိုမြင်မှပရိဝေဒဉာဏ်ဆိုတာရ။အဲ့ဒီပရိဝေဒဉာဏ်ကကိုယ်ပိုင်ဉာဏ်နဲ့ကြက်ကြန်နာနာခန္ဓာဟောတဲ့တရားကိုတွေ့တာ
အခုနဘုန်းကြီးတို့ပြောတာဆရာသမားတွေပြောတာမဟုတ်ဘူးဆရာတော်ဘုရားကြီးတို့မြတ်စွာဘုရားတို့ဟောလို့သိရတဲ့သဘောကအနုဘောဓဉာဏ်ဒီဉာဏ်လောက်နဲ့တော့မရနိုင်သေးဘူးပရိဝေဒဉာဏ်များများရမှမဲ့ဆိုင်ဖို့ဆိုင်သောတပန်ဖြစ်နိုင်ပါတယ်ခဲဒါကြောင့်ယောဂီသူတော်စင်အပေါင်းတို့ခန္ဓာနှစ်မျိုးရှိတယ်ဆိုတာစဉ်းစားပြီးတော့သိချဝေဖန်ပြီးတော့သုံးသပ်ကြည့်ပါဘုန်းကြီးအပြောနဲ့မယုံပါနဲ့ဒီတရားတွေကလက်တွေ့တရားတွေပါအခုပဲဒင်းဆိုတဲ့ကြားစိတ်လေးပေါ်ပါလေအဲ့ကြားစိတ်လေးကဒင်းဆိုပြီးရှိသေးလားမရှိတော့ပါဘူးပြတ်သွားတာပဲဟာဒီဒင်းလေးကကောင်းတယ်ကွာဆိုရင်တော့တဏှာဖြစ်မှာပဲဒီဒင်းလေးကပြက်တယ်ကွာဆိုရင်တဏှာချုပ်သွားပြီမက်ပေါ်လာပြီဒီလိုင်းလေးပြောင်းရုံပဲဒီလိုင်းလေးပြောင်းရုံပဲအဲ့လိုင်းလေးကလည်းဖရဲတဆူပွင့်မှတခါသိရတာဒါကျုပ်တို့ညံနေဟောနေတာမဟုတ်ဘူးဖယားညံတော်နဲ့ဖယားဟောလို့ပြောလို့ကျုပ်တို့ကတဆင့်ပြန်ပြီးတော့ဖောက်တဲ့ချနေရတယ်။ခဲတဲ့ကြောင့်မလို့ခန္ဓာဟောတဲ့တရားကိုမြင်အောင်ကြည့်ပါအဲ့ဒါပရိဝေဒဉာဏ်ရပါလိမ့်မယ်။ထိုးထွင်းတဲ့ဉာဏ်ခေါ်တာပေါ့။အဲ့ဒီဉာဏ်ရလာရင်တော့သောတာပန်ဖြစ်ဖို့မခိန်းတော့ဘူး။ခဲတဲ့ကြောင့်မလို့ခန္ဓာနှစ်မျိုးတော်တော်လေးသဘောပေါက်သွားပြီ။အခုနည်းနည်းကြံတဲ့အခြေလေးမှအရေးကြီးတဲ့စကားလုံးပြောကြပါအောင်ဆို။ဒါမြင့်ငကူကမရှိတဲ့ခန္ဓာအကြောင်းတိုက်ဆိုင်မှာပေါ်တယ်ပေါ်ပြီးတော့လည်းရှိသေးလားဆိုတော့မရှိတော့ပြန်ဘူးဒါနဲ့ငကူကလည်းမရှိပေါ်ပြီးတော့ပြည့်သွားတော့လည်းမရှိတော့ပါဘူးဒီခန္ဓာဒါကိုလက်ရှိခန္ဓာလို့မဆိုနိုင်ဘူးဖြစ်ပျက်ခန္ဓာလို့ပဲဆိုရဖြစ်ချိန်နဲ့ဖြစ်လိုက်တယ်ပျက်ချိန်ကြတော့ပြည့်သွားတယ်အော်ဖြစ်မှုပြည့်မှုခန္ဓာပါလားအဲ့ဒါကိုမြင်အောင်ကြည့်ရမယ်ဆိုတော့ဒါမြင့်ရင်နေတ္တတာနေစီဝသုံညတသဘာဝလို့ဒီလိုဖွင့်ထားတယ်နေစီတာနေတ္တတာဆိုတာတတ္တဝမပါဘူးဟဲ့တဲ့တတ္တဝကင်းစေရမယ်တတ္တဝမပါဘူးလေနေတ္တတာတတ္တဝမဟုတ်ဘူးတဲ့နေစီဝလိပ်ပြာကောင်လည်းမရှိဘူးတဲ့သုံညတပုဂ္ဂိုလ်တရဝလုံးရတန်တန်ပုံဟံနမိတ်အရေးတောင်မထွက်တဲ့ခန္ဓာกว่าတဲ့တဘာဝသဘောခန္ဓာအဲ့ဒီခန္ဓာကိုဘယ်လိုကဲခတ်ရမလဲဟောဒီလက်ရှိခန္ဓာမှာငကုံကမရှိဘူးလို့လည်းသိရမယ်အကြောင်းတိုက်ဆိုင်ရင်ရှိတယ်အကြောင်းကုံတော့မရှိတော့ဘူးဒါမြင်ဒီခန္ဓာပြောသမှဆိုရှိလိုက်မရှိလိုက်ရှိလိုက်မရှိလိုက်ရှိလိုက်မရှိလိုက်ဒီလိုပဲပြောရလိမ့်မယ်အဲ့ဒီခန္ဓာကိုကဲခတ်မှာပဲရှိလိုက်တဲ့အချိန်မှာရှိတယ်မရှိတဲ့အချိန်မှာမရှိတော့ဘူးပြတ်သွားပြီပေါ့အဲ့ဒီရှိလိုက်မရှိလိုက်ခန္ဓာကိုအကဲခတ်တော့ဘာကျေးဇူးများလဲဆိုတော့တဲ့ငကူကမရှိပါဘူးတဲ့အခုမှရှိလာတာအသေးအဲ့ဒီအသေးလေးပဲပြတ်သွားတော့အသေးကလေးမရှိတော့ဘူးပြတ်သွားပြီဆိုတော့ဒါမင်းဥမာတလုံးပေါ်လာတယ်တလုံးနှုတ်တယ်ပေါ့ဒီအသေးပဲကိုပြောချင်လို့အဲ့ဒါတော့ဘောပေါ့ရင်ခင်ဗျားတို့ခဏလေးတရားရမယ်။ဥမာဆိုကြပါစို့။ကြားစိတ်လေးကငကူမရှိဘူး။နားနဲ့တန်နဲ့တိုက်တော့ဟောရှိလာတယ်ဆိုတာ။ရှိပြီးတော့ဖြတ်ဆိုကြားပြီးပြည့်သွားတာပဲ။ဒါမြင့်အဲ့ကြားစိတ်လေးတစ်လုံးပေါ်လာတယ်။တစ်လုံးပြန်နှုတ်သွားတာပဲ။နှုတ်လက္ခဏာပြသွားတာပဲ။ငကူကတော့အပေါင်းလက္ခဏာပေါင်းမလို့လာတာ။ပြန်နှုတ်သွား။ဒါမြင့်တစ်ထဲမှာတင်းနှုတ်ဒီလိုပဲဆိုရတယ်။သုံးညကျန်ဘာမှမရှိဘူးလို့သွားမလုံနဲ့ဘာမှမရှိတော့ဘူးဆိုရင်နတ်ထီပေါ်ပညာရှုရရောက်သွားလိမ့်မယ်ဒါသိရေးကြီးတယ်အဲ့တော့ကြားစိတ်လေးတစ်လုံးပေါ်ဒီတစ်လုံးလေးပြည့်သွားတာကြားစိတ်တော့မရှိတော့ပါဘူးဘာကြံခဲ့တယ်လဲမေးရင်အနိစ္စလက္ခဏာကြံခဲ့သည်ပျက်စီးသွားတဲ့သဘောလေးကိုကိုကညံနဲ့သိလိုက်တော့အဲ့ဒီပျက်စီးတဲ့သဘောလေးအဲ့ဒီသဘောတဘာဝလက္ခဏာလေးကြံတယ်လို့ဆိုရမယ်။တစ်ထဲမှာတင်းနေလို့သုံးညကြံတယ်လို့ပဲ။အခုလည်းပဲကြားတာထဲမှာကြားတာလေးနှုတ်သွားတော့ဩအနေဆာရောက်တဲ့လက္ခဏာလေးကြံခဲ့။အဲ့ဒီလက္ခဏာလေးကိုသိတာကညံ။အဲ့ဒီညံလေးရလဲသိပြီးတော့ပြက်သွားပြန်တာပဲသူလဲ။တသိတဲ့သိနေတာမဟုတ်ဘူး။သူလဲသိလိုက်ပြက်လဲသိလိုက်ပြက်လိုက်ဖြစ်။ဒါကြောင့်အာယုံဖြစ်ပြက်တယ်လို့အာရမဏိကဆိုတဲ့ကြည်ညံကလည်းဖြစ်ပြက်ပဲ။အကြည့်ခံအာယုံပြက်တယ်လို့ကြည်ညံလေးရလဲပြက်သွားတာပဲဒါမြင့်ရင်တစ်ထဲမှာတင်းနှုတ်မဟုတ်တော့ဘူးတို့လိုက်တော့နှစ်ထဲမှာနှစ်နှုတ်ရမယ်ဒါမှမှန်တယ်သူက
အာယုံဆိုကြပါသို့ကြားသိလေရတိပြက်သွားပြီလို့သိတာကနှစ်ကဲဒါပေမဲ့နှစ်ခုပေါ့ခန္ဓာမှာနှစ်ခုပေါ်လာတာပေါ့ကြားသိလေပေါ်တယ်ပြက်သွားတယ်သိတယ်ညာလေပေါ်လာတယ်ပြက်သွားတယ်ဆိုတော့ဩအာယုံလည်းပြက်အာရမဏိကလည်းပြက်အရှုခံတရားလည်းပြက်ရှုညာတရားလည်းပြက်သွားတာဒါပေမဲ့နှစ်ထဲမှာနှစ်နှုတ်သွားတာပဲအာအနိစ္စလက္ခဏာကြံခဲ့တယ်ဟေးလို့ဒီလိုသိရမယ်တဲ့အဲ့လိုသိမယ်ဆိုရင်ဩငကောမရှိဘူးတစ်ပေါ်တယ်နောက်နှစ်ပေါ်တယ်တစ်ကောနှစ်ကောပြန်ပြီးနှုတ်သွားပြီဒါရင်တစ်လည်းအနိစ္စရောက်သွားတာပဲကြားသိလေးရတယ်သိတဲ့ဉာဏ်လေးရလည်းအနိစ္စရောက်သွားတာပဲဒါပေမဲ့အနိစ္စလက္ခဏာတွေတော့ကြံခဲ့တယ်တိလည်းမရှိတော့ပါဘူးနှစ်လည်းမရှိတော့ပါဘူးကြားစိတ်လေးလည်းမရှိတော့ပါဘူးပြက်တာလို့သိတယ်ညံလေးလည်းမရှိတော့ပါဘူးအဲ့ဒီလိုသိရတယ်ဒါကြောင့်ညံလည်းပြက်တယ်ဘယ်ညံတော့ပြက်လို့ဖူညံကုလို့ရတာပေါ့တဖူပြက်လို့တဖူကုလို့ရတာပေါ့ဒါကြောင့်မလို့မပြက်မစည်းတာဆိုလို့အတင်ကတ္တဒ္ဒနိဗ္ဗာန်မြတ်အငိမ့်ထက်တာလည်းပြက်เสียရမရှိလို့မပြက်တာလောကုတ္တရာစိတ်တောင်ပြက်တယ်ဆိုတော့လောကီညံနေဆိုပြောတယ်တော့ပြက်တာပေါ့အဲအဲ့ဒါကြောင့်ယောဂီသူတော်စင်မြတ်အဲ့နှစ်ထဲမှာနှစ်နှုတ်တဲ့သဘောအာယုန်နဲ့အာရမဏိကပေါ်ပြီးတော့ပြက်သွားတဲ့သဘောအနိစ္စလက္ခဏာလေးကိုကဲမိမိတို့မြင်အောင်ကြည့်ပါနာယိဝတ်စီသွားပါပြီဆက်လက်ပြီးတော့ကြိုးစားပွားများအားထုတ်တော်မူကြပါ